ငကိုရဲရောင်နည်းနည်းဆော်တယ်အဲကျွန်တော်မန္တပြည့်ပြင်းတယ်အမမော်ဒါဇက်ရုပ်တိုက်ပေါ့ဒီဇက်ရုပ်မှာကျွန်တော်ကလမ်းပြမဟုတ်ဆိုချင်းချင်းမိနေတာပေါ့နော်အဲ့တော့ကြောင့်ဟိုတချို့အခန်းတွေမှာကျွန်တော်အဲ့ဒီချိုးအခန်းတော်တော်များများလဲပါတယ်ပြီးခါကြောင့်ဟိုတော်တော်များများဟိုတိုက်ခိုက်သမားဆိုတော့လေအဲ့အတွက်ဟိုစော့ခိုင်းတာအဲ့တော့ကျွန်တော်စော့တာဒါဆို3လလောက်ရှိဒါတော့ကျွန်တော်တကြံမှာမတိုင်ခင်ကပြတ်နေတာအခုမှပြန်စော့တာဟုတ်ပြင်စင်းမို့ကျွန်တော်မုတ်ဆေမွေးပတိုင်းမွေးရဲ့ပြီးခါရောကျွန်တော်ချင်းစကားအတွက်အဲကျွန်တော်နည်းနည်းလေးလေ့လာမှုလေးပေါ့နော်အဲ့ဒါလေးလုပ်နေတယ်ဒါပေမဲ့ဟိုရိုက်ပြီဆိုရင်တော့ဟိုချင်းအဲ့တက်ကျွမ်းတဲ့တယောက်တော့ဟိုခေါ်ပေးမယ်ထင်တယ်ကျွန်တော်ထင်တယ်ရောစရာတော့နည်းပါအနည်းဟိုအချင်းတော့လေ့လာခိုင်းတာရှိဟုတ်ရှိဟိုးဤတော့ရောဗီဒီယိုမှာလို့မဟုတ်ဆိုဒါမဲ့ဟိုအဲ့လောက်ထိဟိုဘယ်လိုခေါ်မလဲခက်ခဲလိမ့်မှာမထင်ဘူးဗီဒီယိုလည်းရိုက်ခဲ့ဗီဒီယိုလည်းဖြစ်ခဲ့ရဆိုတော့လေဒါကြီးကကြောက်ကြောက်ဇလန်နဲ့ဖြစ်တယ်အပိုင်းနေရာလည်းအများကြီးဖြစ်မယ်ပြီးတော့နာမည်ရှိတဲ့ channel လည်းဖြစ်တယ်ပြီးခါကြောက်ဟိုကို့အတွက်လည်းဒါဟိုဟိုပထမဦးဆုံးဟိုဒါခေါင်းဆောင်လို့လည်းပြောလို့ရတယ် main တယောက်ထဲထဲသွားရပုံစံမျိုးဆိုတော့လေအဲ့တော့ပို့ပြီးတော့ဟိုကူးဆိုင်ရတယ်ဟုတ်အော်ကျွန်တော်မိဘစကားနားမလောက်တော့အဲ့လည်းပါကျွန်တော်အဲ့လိုတတူးကိုကျွန်တော်ကနည်းနည်းလေးဟိုကြိုက်တယ်အများကြီးကြိုက်တာတော့မဟုတ်ဘူးအဲ့လိုပေါ့နော်ဒါကျွန်တော်အမေတို့ပြီးတော့မထိုးစေချင်ဘူးကျွန်တော်ဘာတော့ဒီဘာဒီတတူးစထိုးပါဆိုကျွန်တော်အမေကိုကျွန်တော်လူကြီးနဲ့အပေါ်မှာတွေ့မယ်ဆိုညာပြီးထိုးပါနော်အဲ့တော့အမေမသိရတာဖုံလာတယ်အဲ့တတူးကတုံးခုဖြစ်လာရင်အမေကငိုသွားကျွန်တော်ငိုကလုံးဝစိတ်မကောင်းဖြစ်သွားအဲ့ထပ်လုံးဝမထိုးတော့ဘူးပေါ့နော်အဲ့လိုခေတ္တကတိလည်းပြီးတော့လုံးဝထပ်မထိုးတော့တတူးတို့ကဝါသနာပိုက်ရတယ်နည်းနည်းတော့နေတက်ကြိုက်တယ်ဒါပေမဲ့အများကြီးလည်းမဟုတ်နည်းလေးပေါ့နော်အစား3-5ခုလောက်တွေထိုး5ခုလောက်ထိပေါ့နော်နည်းလေး5ခုလောက်အမှတ်တရထိုးရမယ်ဒါပေမဲ့လို့ပေါ့နော်အခုတော့အမေက3ခုမြောက်ပါတယ်ငိုလိုက်တော့ကျွန်တော်ထပ်မထိုးတော့ဟုတ်နည်းတက်ပါဗျအဓိကကတော့ဟိုရိုက်တာကျွန်တော်အားရအားသလိုရောလုပ်ဖြစ်တယ်ဟိုဒီတော့ဗီဒီယိုခစ်ကြောက်အရန်တောက်လျှောက်ကြီးဆိုတော့ဟိုလူလဲအရန်ပင်ပန်းတယ်အဲ့တော့ဒီလုပ်ဖို့ကခက်ခဲလေအဲ့ကြအားရအားသလိုလုပ်ဖြစ်တယ်ဒါမဲ့ဟို Facebook ပေါ်တင်တာလည်းရှိတယ်လူမှုကွန်ရက်ပေါ်ပေါ့နော်မတင်တာလည်းရှိတယ်အဲ့လိုလေဟုတ်ပုံမှန်ကျွန်တော်တစ်လောက်ကျွန်တော်ပုံမှန်ပေါ့နော်ကျွန်တော်ဒီရွှေပောက်ကန်ရွှေပါရကူចောင်းတိုက်ပေါ့ကျွန်တော်တိုးဆောင်ဖြစ်ခင်နေကကိုကိုရဲ့ဆရာတော်ရှိတယ်တူနေကြပေါ့နော်အဲ့ဆရာတော်အဲ့တူရှိမှဆိုကျွန်တော်ရာတက်ပန်မီလူပေါ့နော်မီတာကလူပေါ့အဲ့ဖုန်းចောင်းမှာကြတဲ့မီတာကအားလုံးကကျွန်တော်လူတာရာတက်ပန်ပေါ့နော်ပြောကျွန်တော်ဆန်ကြတော့ဒါကျွန်တော်စီဝိုင်းလို့ဖြစ်နေတာအဓိကကျွန်တော်မိခင်စီဝိုင်းပေါ့အမေရဲ့စီဝိုင်းဆိုတော့အလိုအလောက်အားရဲ့ချီဆိုကျွန်တော်ဝိုင်းမီကူပြီးလုပ်ပေးရဲလုပ်ပေးတော့ကိုကဟိုဆန်လုံငန်းဆန်ရောင်းဝယ်ဆန်ပွဲရောက်လုပ်တယ်ဆိုတော့ဒါဟိုဆန်ကတော့ဒါဟိုလူပြစ်နေအောင်မြဲဟိုလိုပါတယ်တော်တော်စရာကျွန်တော်ရောအလောက်လေးပါကျွန်တော်ဒါဟိုကျွန်တော်ဆိုတာပို့ကန်ဆိုးရယ်ဖြစ်ကျွန်တော်ကကန်ဆိုးရယ်လူတွေရှိပါတယ်နောက်မှတေးဥဆောင်နေဆိုဟိုဗီဒီယိုခစ်ကပြတ်သွားတာကျွန်တော်စဝင်လာတာခစ်ကရိုင်းနေနေဖြစ်နေဒီမှာဖြစ်လာကံကောင်းလို့လာတာတိုးဆောင်ဖြစ်လာအဲ့ဒါကြောင့်အခုကလုံးဝအခုဆိုတာဗီဒီယိုလုံးဝပြတ်သွားတယ်ကျွန်တော်ကပူဆိုရကျွန်တော်ဗီဒီယိုမင်းသားကျွန်တော်ဆိုဒါဗီဒီယိုအင်းတော့ဆိုတော့လောက်၄၅ကတစ်ခါကျ6ကလောက်တောင်လာလို့ဘောနော်အဲ့လိုမျိုးဂဲတွေထားအောင်ရှိဘူးလေအခုကျတော့အဲ့လိုဘောနော်တလဟိုတကားငကအခုဆိုဒါဗီဒီယိုလုံးဝမရှိတော့ကျွန်တော်ဆက်လက်နေပဲကူးရဲကျွန်တော်ငကိုရရုပ်ရှင်ကားပဲအားနေဆိုကျွန်တော်အဲ့လိုရုပ်ရှင်ကားပဲဆိုကျွန်တော်အဲ့လိုတိတ်မရိုက်ဖြစ်ဘူးညားတယ်ညားတဲ့ခါကျတော့ပြောဟိုပြောမယ်ဆိုနေရာကြီးများတာနဲ့ဘောနော်ကျွန်တော်ကိုက်တာကိုကျွန်တော်ဟိုအရန်ယူတော့ကိုက်တာဘိုင်းကိုကျွန်တော်ကပို့ပြီးကူးဆိုင်တယ်ဟိုရုပ်ရှင်မှာပါလိုက်ရငါပြီးပြီဆိုတဲ့ဟာမျိုးကျွန်တော်မကြိုက်ဘူးကျွန်တော်ရှိလာပြီကျွန်တော်ဇလန်းကိုကြောက်ရှာကြည့်တယ်ကြည့်ပြီးတော့ဒါလေးကဘယ်နေရာမှာငါလုတ်ပိုင်ကဘယ်လောက်ရှိတယ်ဘယ်လောက်ထိလုတ်ပိုင်ခွင့်ရမှာလဲအဲ့လို့ဆိုတော့ဟိုလာငါပြည်လဲမကြိုက်လို့ညင်းလိုက်တာနဲ့ပြီးတော့ကြိုက်တဲ့စက်ကြောက်လဲကျွန်တော်ဗီဒီယိုအရန်ရိုက်များခါရောဗီဒီယိုနဲ့ရုပ်ရှင်ညှိလို့မရအောင်အဲ့လို့ဆိုတော့အများကြီးပေါ့နော်အဲ့လိုဗီဒီယိုရုပ်ရှင်ဘက်နဲ့ကြောက်ကြောက်လမ်းဝေးပါမှကျွန်တော်ဒီဇလန်းတော့ဘက်ပြန်လဲနေရဆိုတော့အများကြီးဆက်ပြီးစူးစမ်းဖို့ရှိသေးတယ်အဲ့တော့ဒီ1500ဆိုမြစ်တာကိုဦးစားပေးဖို့ဆိုတာဟိုလိုတော့လိုသေးရပါဘူးအဲ့လေကိုစကူးထဲမှာရှိရပါဘူးနော်အဓိကတော့ကိုယ့်ဘောတစ္ဆာရှိရမယ်ကိုယ့်အလုပ်ကိုနားလည်ပေးရမယ်ပြီးတဲ့အခါကျတော့ဟိုကျွန်တော်ချစ်ရမယ်ပြီးတော့ကျွန်တော်လိုချင်တဲ့ပုံစံမျိုးအဲ့လိုနော် respect ရှိရလူမျိုးလိုချင်တာကျွန်တော်ပေါ်လည်း respect ရှိရမယ်ကျွန်တော်လည်းသူ့ပေါ် respect ပြန်ရှိမယ်ပြီးတော့အဓိကလူတိုင်းဆင်းရဲချမ်းသာရတဲ့လူမှမဟုတ်ဘူးဟိုဘသူ့ကိုမဆိုကိုယ့်ရဲ့ကြည်ရဖြစ်ငဲလူပဲဖြစ်ဖြစ်ဘသူ့ကိုမဆို respect ရှိရဲ့မိန်ကလေးမျိုးပေါ့အဲ့လိုမိန်ကလေးမျိုးပေါ့ကျွန်တော်မျောလင့်တာပေါ့နော်ရနိုင်မရနိုင်ကတော့မသိသေးဘူးပါကျွန်တော်အပင်းနေရဲ့ကျွန်တော်ဒါချစ်တဲ့ပရိသတ်တွေကျွန်တော်စူးစမ်းနေပါတယ်အခုဆိုရင်ဒါပရိသတ်တွေချို့တော်တော်များပြောင်းလဲလာပြီလေ quality ကိုဦးစားပေးတာရဲ့ခြိုက်လာတယ်အဲ့တို့ကြောင့်
ဟိုထုတ်လုပ်တဲ့ producer ဘိုင်းကအစ quality ဦးစားပေးလာတယ်။အော်ကျွန်တော်အနုပညာရှင်တွေကလည်းဥစွာ quality ဘက်ကိုပို့ပြီးတော့ဦးစားပေးလာတဲ့အတွက်ကျွန်တော်ရဲ့ဒီကားကောင်းတွေ quality ကားတွေကလည်းဇလန်တွဲဘက်မှာနောက်ပိုင်းမှာရုပ်ရှင်ဘက်မှာပါပေါ့နော်။အခု video လည်းကျွန်တော်နောက်တစ်ဆင့်ပြောင်းလာရှိတယ် Sky နဲ့ကနေနောက်လို့ပေါ့ line တွေ paper view line တို့ပါပါနေ။ကျွန်တော်ကလွှင့်မှုရှိတယ်။အဲ့လိုမျိုး quality ကားတွေဇက်တိုက်ထွက်လာဖို့အတွက်ရောအခုကြာစာရေးပြင်ဆင်နေပါပြီ။အဲ့တော့အဲနောက်ထပ်6လတင်းလောက်နေကျွန်တော် quality ကားတွေထွက်လာခါကြာရေးအားပေးပါအောင်လို့ဟုတ်။